အားလုံးပဲမင်္ဂလာပါ PN Construction ကနေကြိုဆိုပါရစေ။ကုမ္ပဏီသက်တမ်း9နှစ်ကျော်မှာမန်လေးမြို့မှာအဆောက်အဦပေါင်း100ကျော် result ကောင်းတွေနဲ့ချပြထားတဲ့ PN Construction စောက်လုပ်ရေးလုပ်ငန်းပဲဖြစ်ပါတယ်။ကျွန်တော်တို့ခုနောက်ထပ်ဆက်ပြမှာတော့ကျွန်တော်နောက်ထပ် result တစ်ခုပေါ့နော် PN Construction ကနေပေါ်ဆောင်ထားတဲ့ result တစ်ခုပေါ့ကျွန်တော် 65A 100ကို130ပေါ့မန်လေးမြို့သစ်ဘက်မှာရှိတယ်။ကျွန်တော်ဒီအိမ်ကတော့ကျွန်တော်တို့ဒီဒီပိုင်ရှင်ဒီဟွာပေါ့နော်အဆောက်အဦပိုင်ရှင်ကတော့ကျွန်တော်ဟို40-60ပိုင်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီနောက်ပိုင်းတချမ်းကွက်ကိုကျွန်တော်လုပ်ငန်းလုပ်မယ်ပြီးရင်ကျွန်တော်တို့ဒီနောက်ပိုင်း future plan အတွက်တစ်ခုခုလုပ်လို့ရအောင်ဆိုပြီးကျွန်တော်20-60အနေနဲ့သွားတယ်ပြီးရင်ကျွန်တော်မိသားစုနေအိမ်အောက်ခက်မှာဆိုင်ငန်းဖွင့်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့3တက်ပေါ့3တက်နေရင်အစားအုပ်ကို20-60မြေအနေနဲ့ကျွန်တော်လုပ်ထား20-60မြေအနေနဲ့ဆိုရမှာကျွန်တော်တို့အောက်က foundation တွေကလည်းကျွန်တော်20-60မြေပုံစံပဲစဉ်းစားထားဖြစ်တဲ့အတွက်ကျွန်တော်နောက်ပိုင်းဒီဘက်ကျန်တဲ့တချမ်းမြေကိုကျွန်တော်တို့ဟို future plan မှာတခုအစားအုပ်ထပ်ပြီးတော့စောက်ရှင်လဲအဆင်ပြေမဲ့အနေအထားမျိုးဟိုကျွန်တော်ဟိုပါပေါ့နော် planning လုပ်ပေးထားတယ်ပေါ့ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ဒီအစားအုပ်ရဲ့ဒီ design ဟာဆိုကျွန်တော် modern design ဖြစ်မယ်ပေါ့နော် modern design မှာကျွန်တော်တို့ color အနေနဲ့ဆိုရင်အဖြူရောင်ရဲ့ကျွန်တော်တို့ဒီပေါ့နော်ဘယ် texture paint ဖြစ်တဲ့ဒီခဲရောင်လေးတွေနှစ်ခုကိုပေါင်းဆက်ထားပြီးဟိုအပေါ်မှာဆိုရင်ကျွန်တော်တို့တစ်သား texture လေးနဲ့cabin ပုံစံမျိုးလေးဖမ်းထားတယ်ပေါ့ဒီကတော့ကျွန်တော်တို့3ထပ်ဒီ20-60မြေမှာ3ထပ်အစာအုပ်အနေနဲ့စောက်ထားဖြစ်တယ်ကျွန်တော်ဒီဘက်ကတော့ကျွန်တော်နောက်ထပ်မြေတစ်ချမ်းဖြစ်တယ်မြေလွတ်မှာကျွန်တော်လုပ်ငန်းလုပ်ဖို့အတွက်မြေချမ်းပေးထားတယ်ပေါ့နော်ဒီကတော့ကျွန်တော်တို့ဒီ20-60အောက်ဒီအစာအုပ်ရဲ့အောက်မှာရှိတယ်ကျွန်တော်တို့ဒီဟောဆိုင်ငန်းအနေနဲ့ဖွင့်လို့ရမယ်ဆိုင်ငန်းနေရပေါ့နော်ဒီမှာဆိုရင်တကားဟောတိုက်ဖွင့်လို့ရမယ်ပြီးရင်ကျွန်တော်ဒီဘက်မှာပဲကျွန်တော်ကွန်ပျူတာရေးစက်အိမ်တွေပါတယ်အကုန်လုံးစီစဉ်ထားတယ်ဒီချမ်းစီကိုချမ်းဝင်းတကားကိုလည်းကျွန်တော်တို့ဒါတစ်ချမ်းစီတီးတန့်ဖြစ်အောင်ကျွန်တော်တို့စဉ်းစားပေးထားတယ်ပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်တို့အစာအုပ်ထဲမှာပါရှိလဲတစ်ချက်ကြည့်လိုက်အောင်ကျွန်တော်တို့ဒီမှာဆိုရင်ဒါဟောတိုက် organ အကျယ်ကြီးဖြစ်တဲ့အတွက်ကျွန်တော်တို့ဆိုင်ငန်းလုပ်လို့ရမယ်ဆိုင်ငန်းအပြည့်ဒီမှာဖွင့်လို့ရမယ်ပြီးရင်ကျွန်တော်တို့ဆိုင်ငန်းအဖြစ်အသုံးမပြုဘူးဆိုရင်တော့မှကျွန်တော်ကားသွင်းလို့ရမယ်ပြီးရင်ကျွန်တော်တို့air gun အနေနဲ့နေရာ living space အနေနဲ့လည်းဖန်တီးလို့ရမယ်ကျွန်တော်ဒီ organ ရဲ့နောက်ထဲမှာဆိုရင်ကျွန်တော်ရှောက်လန်းအနေနဲ့ဝင်ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီနောက်မှာတော့အပေါ်တက်ရန်လေကားအိမ်ရှိမယ်ပေါ့နော်လေကားအိမ်ရှိမယ်ဒီကတော့နိုင်ငံလေးနဲ့ခြားတာလေကားရဲ့အောက်မှာဆိုရင်လည်းကျွန်တော်တို့ဒီမှာကျွန်တော်တို့ရေချိုးခန်းအိမ်တာပေါ့နော်ဒီမှာဆိုရင် level လေးတောင်းပြီးတော့ကျွန်တော်ရေချိုးခန်းအိမ်တာပုံသုံးရေချိုးခန်းအိမ်တာပေါ့ဧည့်သည်ဒီဆိုင်ငန်းတွေလာတဲ့ဧည့်သည်တွေအသုံးပြုဖို့အတွက်ရေချိုးခန်းအိမ်တာဘေးစင်ဘိုးတိုင်းဒီမှာ shower space ကိုပါတည်တံ့ပါဝင်တယ်နိုင်ငံရဲ့ကြွပြရဲလေအပြည့်လက်ဆင်ပေးထားတယ်ဒါတော့ကျွန်တော်လေကားအောက်နေရာလေးပေါ့ဒါပေါ်တက်ရလေကားရဲ့ဘောတက်မပြခင်မှာကျွန်တော်နောက်ဖေးမှာပါရှိလက်တစ်ချက်ကြည့်လိုက်မယ်နောက်မှာဆိုရင်ကျွန်တော်လေကားရဲ့ကက်ရက်မှာဆိုရင်ကျွန်တော်တို့ဒီမှာအိတ်ခမ်းတစ်ခမ်းပေါ့နော်အိတ်ခမ်းတစ်ခမ်းရှိမယ်အိတ်ခမ်းမှာဆိုရင်ကျွန်တော်တဘာဝလေဝင်လေးထွက်အလင်းရောင်အတွက်ဒီပေါက်တွေစဉ်းစားပေးထားတယ်လျှက်စစ်သုံးဖို့အတွက်ပါဝါတွေကျွန်တော်တခါလေးစဉ်းစားပေးထားတယ်ပေါ့နော်ဒီညီတက်ရဲ့ကျန်းကင်းတွေကိုတော့ကျွန်တော်တို့နှစ်ပေပတ်လဲကြွေပြားတွေနဲ့ကပ်ပေးထားတယ်ရှောက်လန်းလေးကနေနောက်ကိုဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာသမင်းစားခန်းပေါ့နော်သမင်းစားခန်းနဲ့မီးဖို့ခန်းနေရာရောက်မယ်နောက်ပိုင်းမှာဒီမှာတက်ဖြစ်ချင်လဲစုံတီးတန့်ခွဲထားဖြစ်တဲ့အတွက်ကျွန်တော်မှန်စကားလေးနဲ့ကျွန်တော်ပိတ်လိုက်လို့လေရတဲ့အနေထားမျိုးရှိရပေါ့နော်ဒီကတော့ကျွန်တော်တို့သမင်းစားနေရာမှာဆိုလဲလူဒါဒီဟာ6ရောက်ဝိုင်းလောက်အေးစစ်ထိုင်လို့ရမယ်space အမျိုးပြည့်စုံပြီးတန့်ခွဲပေးထားတယ်ပြီးရင်ကျွန်တော်ဒီဘက်မှာစုံကတော့ kitchen စုံပေါ့နော် kitchen မှာဆိုလဲ kitchen counter နေရာလေးရှိမယ်ပြီးရင်ကျွန်တော်တို့ပြီးဟိုမီးဖို့ sink ရှိမယ်ပေါ့နော်ရှိပြီးတော့ကျွန်တော်ဒီဘက်မှာဆိုရင်လည်းကျွန်တော်တို့ဒါ modern furniture cabinet တွေကိုကျွန်တော် PN Construction ကနေပဲခါတယ်တက်ဆင်ပေးထားရပေါ့နော်ဒီမှာဆိုရင်လည်းfurniture လေးတွေအကုန်လုံးပစ္စည်းလေးသိမ်းလို့ရမယ်ဒီပေါ်မှာဆိုလည်းကျွန်တော်တို့ထူထောင်းခံအောင် granite ကြောက်ပြဟိုတက်ပေးထားတယ်ကျွန်တော် design လေးကတော့အနက်ရောင်လေးသုံးပေးထားပြီးတော့ဒီမှာဆိုလည်းကျွန်တော်စီပင်ရင်တန်ရှင်းလွယ်ကူတွေရင်ကျွန်တော်နှစ်ပေမြင့်ဒီကြွေပြကပ်ပေးထားပြီးတော့ power socket တွေလည်းဒါအလျက်ဆင်ပြီးဖို့အသုံးပြုရင် power socket တွေလည်းတက်ဆင်ပေးထားရပေါ့နော်ဒီအောက်မှာလည်းကျွန်တော်တို့ဘောနော် cabinet လေးပေါ့နော်ဘောနော်ရိုက်ပေးထားတယ်ဒီကတော့ကျွန်တော်တို့မီးဖို့ကန်နဲ့ထမင်းစားခန်းနေရာလေးပေါ့မီးဖို့ကန်ထမင်းစားခန်းနေရာလေးမှာဆိုရင်နောက်ဖေးကိုထွက်လို့ရမယ်နောက်ဖေးမြေကြံလေးနေရာလေးလည်းရှိရပေါ့ဒါတွေကတော့နောက်ဖေးနောက်မြေကြံပေါ့နော်မြေကြံထားတဲ့နေရာမှာကျွန်တော်တို့ထွက်ပြီးတော့ကျွန်တော်ဟိုညော်လောက်တာဖြစ်ဖြစ်တော့ဝက်လန်းတာဖြစ်ဖြစ်တခုနောက်ဖေးအသုံးပြုလို့ရအောင်တော့ဒီအိမ်ရဲ့နေရာတိုင်းမှာဆိုရင်လည်းတဘာဝလေဝင်လေထွက်တဲ့အလင်းရောင်ရရှိအောင်လည်းပရင်းပေါက်တွေကိုကျွန်တော်တို့နေရာတကာအကုန်လုံးပြည့်စုံလုံးလောက်အောင်ဟောက်ပေးထားတာကိုတွေ့မြင်ရကဲအဲ့ဆိုရင်ကျွန်တော်တို့ညီညီတက်မှာလည်း
တော့စုံပြီဆိုတော့အပေါ်ဓာတ်ကိုတက်ကြည့်လားမြည်ဓာတ်မှာဆိုရင်ကျွန်တော်ပါဝင်တာတွေကအရှိဘက်ဆိုင်ကန်ဟောကန်အကျယ်ကြီးတစ်ခန်းပါမယ်ပြီးရင်ကျွန်တော်လေကားအပေါ်ဓာတ်ရဲ့လေကားရအောင်မယ်ပြီးအောက်မှာဆိုရင်ကျွန်တော်တို့လေကားရဲ့အောက်မှာဆိုရင်ပုံသုံးရေချိုးခန်းအိမ်နာလေးပါပြီးတော့ကျွန်တော်လေကားရဲ့နောက်မှာဆိုရင်လည်းအိတ်ခန်းတစ်ခန်းနဲ့ပြီးရင်ကျွန်တော်မိဖို့ကန်ထမင်းစားကန်ပါမယ်နောက်ဖေးမိကြံကိုထွက်မယ်တကားပေါက်နေရာလေးလည်းပါမယ်ပေါ့ဒါတော့မြည်ဓာတ်ခံပွဲလေးပေါ့ကဲမြည်ဓာတ်စုံပြီးတော့ကျွန်တော်အပေါ်ဓာတ်ကိုတက်ကြည့်လိုက်အောင်ပါဒီဟာလေးကတော့အပေါ်ဓာတ်ရဲ့လေကားလေးပေါ့နော်လျံလေးကတော့ကျွန်တော်တန်လျံသုံးပေးထားပြီးတော့ကျွန်တော်ဒီပေါ်မှာဆိုရင်ကျွန်းလက်ကင်ကိုလေးကုတ်ပေးထားဖြစ်တယ်ကျွန်တော်ကိုင်းရမှာလည်းနှွေးထွေးမှုရှိမယ်နောက် feeling ကောင်းမယ်ပေါ့နော်ဒီဟာလေးဆက်ပေးထားတယ်ပြီးရင်ကျွန်တော်လေကသန်းနေရာလဲကျွန်တော်ကျွန်းပြားပေါ့ကျွန်းပေးတင်ပြားတွေနဲ့ကျွန်တော်ခင်းပေးထားပြီးတော့ကျွန်တော် polish တင်ပေးထားဖြစ်တဲ့အတွက်နင်းရတာလည်းပတ်တောင့်တတာဖြစ်တယ်ပေါ့ဒီဟာလေးကတော့ကျွန်တော်တို့အပေါ်တက်ရန်လေးကားရဲ့ဒီမှာ landing ချိုးခွေပေါ့ကျွန်တော် PM concession ကနေကျွန်တော် planning တစ်ခါစဉ်းစားရမှာဆိုရင်လေကျွန်တော်ဒီလေကားအချိုးခွေတွေပေါ့ဒီကားချုပ်ခွေတွေလန်နေရလဲကျွန်တော်လေကားနဲ့ live ဖက်ညီအောင်ကျွန်တော်အခြေအဝန်းကိုထည့်ပေးထားဖြစ်တဲ့အတွက် pre-walk ကအကြီးတွေတင်ရမှာလည်းအဆင်ပြေတယ်လူအသက်အဆင်းမှာလည်းကျွန်တော်တို့ circulation မရှုပ်တော့ဘဲနဲ့တယောက်နဲ့တယောက်နေရရတယ်ပေါ့နော်โอเคဒီကတော့ကျွန်တော်တို့ပထမတက်ကိုရောက်ပါပြီပထမတက်မှာဆိုရင်ကျွန်တော်တို့လေကားရဲ့တစ်ဖက်တစ်ချက်စီကိုသွားလို့ရမယ်ကဲအဲ့ဆိုရင်လေကားရဲ့ဒီဘက်မျက်နှာစာဘက်ခြံဝင်ကြည့်လိုက်မယ်ဆိုရင်လေကားရဲ့ကက်ရက်မှာကျွန်တော်တို့ဧကန်ပေါ့နော်ဧကန်အကျယ်တစ်ခန်းရှိမယ်ကျွန်တော်တို့ TVစင်ထားဖို့နေရာရှိမယ် black box တွေရှိမယ်ပြီးရင်ကျွန်တော် sofa set ဒီဘက်မှာစင်ပြီးတော့ကျွန်တော် air gun မိသားစု air gun ပေါ့နော် family space အနေနဲ့လုပ်လို့ရမယ်သဘာဝလျှင်လေးအတွက်အလင်းရောင်အတွက်ကိုလည်းကျွန်တော်ဒီမှာ frame box တွေတခါတည်းစဉ်းစားပေးထားတယ်ဒီ air gun ရဲ့ကျွန်တော်တို့ထပ်ပြီးတော့မျက်နှာစာဘက်ကိုထပ်သွားလိုက်မယ်ဆိုရင်ကျွန်တော်ကဲရက်မှာတော့ master အိတ်ခန်းအကျယ်ကြီးတစ်ခန်းရှိမယ်ပေါ့နော်ဒီကတော့ကျွန်တော်မျက်နှာစာဘက်ကိုမြင်နေရမယ်ပရင်ပေါက်နေရဖြစ်မယ် master အိတ်ခန်းမှာလည်းကျွန်တော်တို့အဲ့ရနေရကျွန်တော်ဗီဒီယိုနေရာတွေပြီးရင်ကျွန်တော် master bedroom ရေချိုးတဲ့အိမ်နာနေရာတွေပြီးရင်ကျွန်တော် dressing table ပေါ့နော်ကျွန်တော်ဒီမှာစာကြည့်စပွဲသို့မဟုတ်ရင်မန်နေကုန်နေရာလေးတွေဖန်တီးလို့ရမယ့်နေရာတွေပြီးရင်ကျွန်တော် power အသုံးပြုမယ်ဆိုရင်လည်း function ပေါ့အသုံးပြုမဲ့ခန်းပွဲ function တွေနဲ့ကိုက်ညီအောင်ကျွန်တော်တို့ plug box နေရာတွေစဉ်းစားပေးထားတယ်ပြီးရင်ဟိုက aircon အတွက် aircon အသုံးပြုမယ်ဆိုရင်လည်းလက်ဆင်လို့လက်ကူအောင်ကျွန်တော်တို့မီ plug box တွေကိုတစ်ခါတည်းတက်ဆင်ပေးထားတယ်ပေါ့နော်ဒါဆိုရင်ကျွန်တော်အိယာနေရာလေးပြင်မယ်အိယာနေရာဘေးတစ်ဖက်တစ်ချက်မှာဆိုလည်းကျွန်တော်ပါဝါတွေတက်ဆင်ပေးထားတယ်ပေါ့နော်ဒီကတော့ကျွန်တော်တို့အိတ်ခမ်းမာရှာအိတ်ခမ်းရဲ့အခန်းဖွဲ့စည်းပုံကြီးပေါ့ဒါလေးကတော့မာရှာအိတ်ခမ်းရဲ့ကျွန်တော်တို့ရေချိုးကန်အိမ်နာလေးဖြစ်မယ်တော့ဒီမှာဆိုရင်ကျွန်တော်အမြဲတမ်း clean concession နဲ့အမြဲတမ်းထည့်ပေးရဆိုရင်ဘိုးတိုင်း basin shower space two space နဲ့ဒီနဲ့ရှိမယ်ပြီးရင်ကျွန်တော်ဒီမှာကျွေးပြားရဆိုရင်လည်းကျွန်တော်9ပေအမြင့်တင်တဲ့ဆုံးကပ်ပေးထားရင်2ပေ3ပေ3ပေထားတယ်အောက်မှာဆိုရင်လည်းကျွန်တော်2ပေပတ်လက်ကျွေးပြားနဲ့ရေစင်ကောင်းမအောင်ရေစင်ကောင်းကောင်းနဲ့ယူပေးထားတယ်ပြီးရင်ကျွန်တော်ရေဘူးရေရှောင်ဝါတွေတက်ဆင်ပေးထားတယ်ပေါ့နော်ဒီမှာဆိုလည်းရေပူလိုင်းတွေပါတယ်တစ်ခါတည်းပါတယ်အိမ်ရှင်ကနေတစ်ခါတည်းရေပူစက်ကိုဝယ်ပြီးတော့တန်းပြီးတော့တက်ဆင်လိုက်ရင်ရေပူတန်းသုံးလို့ရမယ်အနေထားပြီးကျွန်တော်တို့ရေကိုဆက်ရှင်နေထည့်ပေးထားတယ်ပြီးရင်သဘာဝလေဝင်တွေကအလင်းရောင်အတွက်ကိုလည်းfan line တွေထည့်ပေးထား mechanical ventilation အတွက်ကိုလည်းကျွန်တော်တို့ဒီ exhaust fan တွေတစ်ခါတည်းတက်ဆင်ပေးထားပြီးပြည့်စုံပြီးတော့ကျွန်တော်ကျစ်လက်တဲ့ရေချိုးကန်အင်တာလေးတစ်ခါပေါ့နောက်ဒီအိမ်ရဲ့အခန်းတိုင်းရေချိုးကန်တိုင်းရဲ့တကားတွေကိုလည်းကျွန်တော်ကျွန်းတကားသုံးပေးထားပြီးတော့ကျွန်တော် polish တင်ပေးထားတယ်ပေါ့နော်အဲ့အတွက်ကျွန်တော်အမြင်ရလဲဉာဏ်အဆင်ပြေပြီးတော့ကျွန်တော်တို့ထိတွေ့ရမှာလဲကျွန်တော် feeling လေးကဒီဘာဝတက်ချာလေးတွေထိတွေ့နေရဖြစ်တော့ထိတွေ့မှာလဲ feeling ကောင်းမှဖြစ်ရပေါ့ကြဒီကတော့ကျွန်တော်တို့ပထမတက်ရဲ့ဒီအရှိတ်ဘက်မှာရှိတဲ့ဧကန်ရဲ့မာဆာဧကန်ရဲ့စုံပေါ့နော်စုံသူ့တုံနဲ့ဒီတန်းရှိမယ်ရှောက်လန်းကျွန်တော် circulation space တွေလည်းထားတာဖြစ်တဲ့အတွက်နေထိုင်ရမှာလဲကျွန်တော်ရှုပ်ထွေးမနေပဲနဲ့ကောင်းအောင်ပါပေါ့နော်လှုပ်ရှားရမှာလဲအဆင်ပြေပြေနဲ့အိမ်တွေနားနေထိုင်လို့ရမယ့်အနေထားပေါ့ကဲဒါကတော့လေကားရဲ့ကျွန်တော်နောက်ဖေးနေရာမှာဆိုလဲကျွန်တော်နောက်ထပ် master အခန်းအကျယ်ကြီးတစ်ခန်းရှိမယ်ပေါ့နော်ဒီခန်းမှာဆိုလဲကျွန်တော်တို့ဒီမှာဒီဗီဒီယိုနေရာတွေပြီးရင်ကျွန်တော်တို့ဒီအိယာနေရာတွေပြီးရင်ဗီဒီယိုနေရာတွေတခြားစာကြည့်စပွဲတခြား activity လုပ်လို့ရမယ်နေရာတွေကျွန်တော် furniture layout plan တွေပါစဉ်းစားထားပြီးတော့အဲ့ layout plan နဲ့အတူကျွန်တော်တို့ပရင်ပေါက်ဒီဖောက်ရမှာလဲတခါရဲစဉ်းစားပြီးထားပရင်ပေါက်တွေကိုကျွန်တော်တို့ဒီ pre-book ကချမဲ့ပုံစံကြိုစဉ်းစားပြီးဖောက်တာဘယ်ဟာမှာအကျိုးသက်ရောက်လဲဆိုတော့ကျွန်တော်တို့pre-book တွေဝယ်ပြီးထည့်လိုက်တယ်သို့မဟုတ် pre-book တွေရိုက်လိုက်တဲ့အချိန်မှာပရင်ပေါက်တွေကလို့ကွယ်သွားရင်မဖြစ်တော့ဘူးပေါ့နော်အဲအကြောင်းမလို့ကျွန်တော်တို့ pre-book တွေချပြီးရင်တော့မှကျွန်တော်ပရင်ပေါက်တွေကွယ်သွားမှာဖြစ်တဲ့အတွက်တဘာဝလျုံလေးကအလင်းရောင်ပြီးတော့ဟိုရရှိစေပေါ့အဲ့ဒါတော့ကျွန်တော်တို့အမြဲတမ်းအသုံးပြုတဲ့ concept တွေတစ်ခုပေါ့ဒီကတော့ကျွန်တော်တို့
မာဆာအိတ်ခမ်းဒီမာဆာအိတ်ခမ်းရဲ့ကျွန်တော်တို့ဒီချိုကန်အိမ်နာအကျယ်တစ်ခန်းဖြစ်မယ်ဒီမှာလည်းဘိုးတိုင်းရှောက်ဝါပေးစဉ်စုံစည်းစနက်နဲ့ကျွန်တော်အမြဲပြောနေကြအတိုင်းပြည့်စုံကြည့်လိုက်တဲ့ဒီချိုကန်အိမ်နာတစ်လုံးအဖြစ်ပါဝင်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်တို့ဒီပထမတက်မှာအေကန် family အေကန်ပါမယ်ပြီးရင်ကျွန်တော်မာဆာအိတ်ခမ်းနှစ်ခန်းအကျယ်နှစ်ခန်းပါမယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီပထမတက်ပေါ့ပထမတက်ပြီးပြီဆိုတော့ကျွန်တော်ဒုတိယတက်ကိုတက်ကြည့်လိုက်အောင်ဗျဒီမှာဆိုရင်ကျွန်တော်လေကစမ်းနေရလဲကျွန်တော်တို့ထည့်သွင်းရမှာလဲလေကအကျော်အနှင်းပြည်ပြတာကိုတွေးမြင်ရမယ်ပြီးရင်လေကအိမ်နေမှာလဲကျွန်တော်တို့မှောင်မနေပဲနဲ့တဘာဝလေဝင်လေထွက်အလင်းအောင်ရရှိအောင်လဲထပ်ပြီးတော့ကျွန်တော်စဉ်းစားပေးထားရပေါ့နော်ဒီ fan line လေးတွေထည့်စဉ်းစားပေးထားရရင်းပေါက်လေးထည့်စဉ်းစားပေးထားရကဲအဲ့ဆိုရင်ပေါ်တက်ကိုတက်ကြည့်လိုက်အောင်ဗျဟုတ်ကဲ့ဒီကတော့ကျွန်တော်တို့ပထမတက် sorry ဒုတိယတက်ကိုရောက်ပါပြီဒုတိယတက်မှာဆိုရင်လဲကျွန်တော်တို့ဒီမှာပါဝင်နေပေါ့နော်လေကားရဲ့တစ်ဖက်တစ်ချက်စီမှာပါဝင်နေအဲ့ဆိုကျွန်တော်ဒီဘက်ကိုထပ်ပြီးဝင်ကြည့်လိုက်အောင်ဒီမှာဆိုလဲကျွန်တော်ရှောက်လန်းပေါ့ရှောက်လန်းအနေထားလေကျွန်တော်အိမ်တိုင်းမှာရှိတင်ရှိထားရမယ် minimum standard အတိုင်းကျွန်တော်ထည့်ပေးတာဖြစ်တဲ့အတွက် pre-board တွေတည်ဖို့လည်းအဆင်ပြေမယ်လူအသွားအလာတွေမှာလည်းဒါ conflict မဖြစ်တော့ဘဲနဲ့ကောင်းမွန်သွားလာနိုင်တယ်ဒါ plan လေးနေထားပေါ့ကြည့်ရတော့ကျွန်တော်တို့လေကားရဲ့ဘေးကရက်မှာဆိုရင်ကျွန်တော်တို့အိတ်ခမ်းတစ်ခန်းရှိမယ်ပေါ့နော်အခန်းတစ်ခန်းရှိမယ်ဒီကတော့ double bedroom ပေါ့ဒီမှာအဲ့ရချပြီးတော့ပြည့်စုံတော့အသုံးပြုလို့ရမယ့်အနေထားလေးပေါ့ဒါတော့မျက်နှာကျဒီဇိုင်းလေးကိုလည်းကျွန်တော်တို့ဒီအခန်းလေးတိုင်းမှာကျွန်တော်ဒီဇိုင်းလေးတွေထည့်စဉ်းစားပေးထားတယ် light tray လေးလည်းထည့်ပြီးတော့စဉ်းစားပေးထားတယ်ပေါ့နော်ဒီကတော့ကျွန်တော်တို့ရှေ့ဆုံးဖြစ်တဲ့အတွက်ဖျားကန်းပေါ့နော်ထုံးစံအတိုင်းဖျားကန်းကိုကျွန်တော်တို့ဒါအမှန်တကားလေးနဲ့ချပေးထားပြီးတော့ဒီဘက်မှာကျွန်တော်ဖျားစဉ်နေရာလေးပြီးရင်ကျွန်တော်မိသားစုဒါအလူတန်းလုပ်မယ်ဆိုရင်လည်းကျွန်တော်တို့လုံလုံလောက်နေထိုင်လို့ရမယ်ကျင့်ပါလို့ရမယ်ကျွန်တော်ဖျားကန်းအပြည့်တစ်ခန်းဖြစ်မယ်ပေါ့ဖျားကန်းမှာဆိုရင်လည်းကျွန်တော်တို့ဒီမှာသဘာဝလေးဝင်လေးထက်လင်းအောင်နေရနေဒီရှေ့မှာဆိုတာမျက်နှာသာဘက်ကမြင်နေရတဲ့ပြင်ပေါက်ပြီးရင်ကျွန်တော်တို့ဒါမျက်နှာသာဘက်ကိုထွက်လို့ရမယ်ဝရဏလေးတစ်ခုဖြစ်မှာနော်ဒါအောက်ထပ်ကိုလည်းလှမ်းပြီးတော့ကြည့်လို့ရမယ်ဒီမှာပြီးရင်ကျွန်တော်ဖျားပန်းလဲရမှာလည်းပေးစဉ်ဒါပေးစဉ်ပေါ့နော်ဖျားပန်းလဲရမှာလည်းအဆင်ပြေစေရင်ကျွန်တော်တို့ပေးစဉ်တစ်လုံးကိုဝရဏမှာထည့်ပေးထားတယ်ဒါတော့ကျွန်တော်တို့ဒါဒုတိယတက်ဖျားပန်းမဟုတ်ဘူးဝရဏလေးတစ်ခုပေါ့ကဲအဲ့ဆိုရင်ကျွန်တော်တို့ဒုတိယတက်မှာတက်ချင်းမှာအခန်းတစ်ခန်းတွေ့မယ်ပြီးရင်ကျွန်တော်တို့ဖျားပန်းတစ်ခန်းတွေ့မယ်ပေါ့နော်ကဲဒီဟာဆိုရင်ကျွန်တော်တို့ဒီရှောက်လန်းနေပြန်ပြီးတော့လေကားရဲ့နောက်ထပ်ကိုထပ်ပြီးတော့ဝင်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာပေါက်3ပေါက်ရှိမယ်။ဘာရှိမလဲဆိုတော့ကျွန်တော်တစ်ချက်ဝင်ကြည့်လိုက်အောင်ဒီမှာတစ်ခန်းဒီမှာဆိုရင်ကျွန်တော်တို့အိတ်ခမ်းအကျယ်တစ်ခန်းရှိမယ်ပေါ့နော်။အိတ်ခမ်းအကျယ်ဒီမှာဆိုရင်အောက်ထပ်နဲ့ typical plan တူတယ် typical plan တူတဲ့အတိုင်းပဲမတူတာဘာဖြစ်မလဲဆိုတော့ကျွန်တော်ဒီမှာဒီချိုကန်အိမ်သာတွဲရမှာပေါ့နော်။ပုံသုံးအဖြစ်ကျွန်တော်တို့လုပ်လိုက်တယ်။ဘာဖြစ်လို့လဲဆိုတော့ဒီမှာနေထိုင်မဲ့မိသားစုအရေးအတွက်နဲ့ကြိုက်ပြီးတော့ကျွန်တော်အရှိမဆိုလဲရိုးဘက်ရောနောက်မှာဆိုလဲအိတ်ခမ်းကျက်ဘက်ရောအင်းနဲ့လုပ်ပေးထားတယ်အဲ့တော့ကျွန်တော်ဒီဘက်မှာဘုံသုံးရေချိုကန်အိမ်နာလေးအဖြစ်ကိုဒီအနောက်ကကဲ့ရဲ့အခန်းအတွက်ကိုတစ်ခုပေါ့နော်ဒီဘက်မှာတစ်ခုပြီးရင်ကျွန်တော်ဒီမှာရေချိုကန်ပေါ့တရားရေချိုကန်ပြီးစံလုပ်လိုက်ပြီးတော့ပြီးရင်ဒီဘက်မှာဆိုရင်လည်းကျွန်တော်တို့အိမ်နာပေါ့နော်အိမ်နာပြီးသက်တက်ရဲ့လေးနဲ့တနက်ရှင်းချင်းလေးပုံစံမျိုးလေး file ပေးရအောင်ကျွန်တော်ပြည့်စုံဆုံးထည့်ပေးထားတယ်ဒီကတော့ကျွန်တော်တို့ဒီခုနကအိတ်ခမ်းနှစ်ခမ်းအတွက် sharing သုံးလို့ရမယ်ဒါရေချိုကန်ပြီးတဲ့ပြီးအိမ်နာပြီးတဲ့ကဲအဲ့ဆိုရင်ကျွန်တော်တို့ဒုတိယတက်မှာလဲစုံပြီဆိုတော့ကျွန်တော်3တက်ကပြည့်ပြီပေါ့နော်ပထမတက်မှာမာစာအိတ်ခမ်းနှစ်ခမ်းရယ် family living room ရယ်ဒုတိယတက်မှာဒီအိတ်ခမ်းအကျယ်ရယ်ရိုးအိတ်ခမ်းရယ်ပြီးရင်ကျွန်တော်တို့ sharing သုံးလို့ရမယ်ရေချိုကန်ရယ်အိမ်လာရယ်ပေါ့နော်ပြီးတက်ပါတယ်ပြီးရင်ဖျားခမ်းဟောပါတယ်ပေါ့အဲ့ဆိုရင်3တက်ဆုံးပြီးတော့ကျွန်တော်အပေါ်ထဲမှာခြေလေးတွေတက်ကြည့်မယ်။ဘာရှိမလဲဆိုတော့ကျွန်တော်လေကအိမ်ပေါ့။အပေါ် roof slack ကိုထားလို့ရမယ်လေကအိမ်အထီကိုပါကျွန်တော်လေကားတွေကိုခါတယ်။ပြည့်စုံဆုံးစဉ်းစားပေးထားတယ်။ဒီမှာဆိုရင်လည်းအပေါ်လေကအိမ်နေရာကနေ lighting ပေးလို့ရအောင်။သဘာဝ lighting ပေးလို့ရအောင်လို့ပေါက်တွေကိုစဉ်းစားပေးထားတယ်ပေါ့နော်။အဲ့ဆိုရင်ကျွန်တော်တို့တက်ကြည့်လိုက်အောင်။ဒါတော့ကျွန်တော်လေကအိမ်ထွက်ပေါက်နေ။လေကအိမ်ထွက်ပေါက်လေးကနေထွက်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒါဒီကောင်းလေးတန်ကောင်းကောင်းရသွားခံစားရတယ်ဒီရှိမှဆိုရင်ကျွန်တော်တို့ဒါ
ဒီကင်းရဲ့ရှေ့ဘက်မှာဆိုလဲကျွန်တော်တို့ဒီ roof slab ပြင်ကြီးပေါ့ roof slab ပြင်မှာဆိုလဲဒီအောက်မှာဆိုလဲကျွန်တော် brochure ဆေးတွေတုပ်ပေးထားတယ် roof paint တွေပေါ့ roof paint တွေတုပ်ပေးထားတယ်ပြီးရင်ကျွန်တော်တို့ဒါတော့မျက်နှာစာအပတ်ပေါ့မျက်နှာစာအပတ်ချင်းဒီအိမ်မှာဆိုလဲကျွန်တော်ညနေပိုင်းမိသားစုစုဝေးနေထိုင်တာဖြစ်ဖြစ်ကျွန်တော် dining တစ်ခုခု outdoor dining တစ်ခုပွဲ celebration တစ်ခုခုလုပ်တာဖြစ်ဖြစ်လုပ်လို့ရမယ်ပြီးရင်ကျွန်တော်တို့ဒါ waterproof socket တွေလည်းကျွန်တော်အမြဲတမ်းထည့်ပေးရပေါ့နော်ဒီမှာလျှက်စစ်အမှာ gathering လုပ်တဲ့ဒီမှာလျှက်စစ်အသုံးပြုဖို့လိုတယ်လျှက်စစ်မီးဖို့ဘာညာတစ်ခုခုအသုံးပြုဖို့လိုမယ်ဆိုတော့လုံးပြီးလို့ရအောင်လုပ်ပေးထားပြီးရင်ကျွန်တော်ဒီမှာရေဆေးဘာညာပန်းမင်ရေလောင်းအဆင်ပြေအောင်ကျွန်တော်တို့ရေတပ်ကောင်းတွေလည်းအမြဲတမ်းထည့်ပေးထားရပေါ့နော်ဒီကတော့လေကင်ပေါ့လေကင်ရဲ့အပေါ်မှာလည်းကျွန်တော်တို့ဒီမှာအမိုးရေကန်ပေါ့နော်ကားလန်1200အနည်းဆုံးဆမ်းမယ်အမိုးရေကန်ကြီးတစ်ခုပါမယ်ပြီးရင်ကျွန်တော်မိုးကြိုးလွဲပါမိုးကြိုးလွဲစနစ်ကိုပါတစ်ခါရဲတက်ဆင်ပေးထားတယ်ဒါတော့ကျွန်တော်လေကန်ရဲ့ရှေ့ဘက်ပေါ့ဒါလေကန်ရဲ့အလယ်လောက်မှာရှိရဆိုအနောက်မှာလည်း area နောက်တစ်ခုရှိမယ်ပေါ့နော်ဒီဘက် area မှာလည်းကျွန်တော်တို့နောက်ထပ် gathering space အနေနဲ့လုပ်လို့ရမယ်ကျွန်တော် waterproof socket တွေရေတပ်ကောင်းတွေလည်းထုံးစံတိုင်းပါဝင်မယ်ပြီးရင်ကျွန်တော်ရေစင်းတွေလည်းကျွန်တော်ရေစင်းပေါက်တွေစီကိုတခါတည်းရေစင်းကောင်းကောင်းလောင်းပေးထားပြီးတော့ roof paint လေးနဲ့ဆိုတော့တက်ရက်နဲ့လာပပနဲ့ဒီ roof slab area လေးကိုလည်းအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဗျဟုတ်ကဲ့လူကြီးမင်းတို့အခုကြည့်ခဲ့ရတာကကျွန်တော်20ပေ60ပေမြေမှာတိစောက်ထားတဲ့3ထပ် RC နေရင်အဆောက်အဦပဲဖြစ်ပါတယ်ဒီရင်လေးကိုကျွန်တော်တို့အသုံးပြုမဲ့ပုံစံကတော့ကျွန်တော်အောက်ထပ်မှာဆိုင်ဖွင့်မယ်ပြီးရင်အပေါ်ထပ်မှာလူနေမယ်ဆိုတဲ့ပုံစံမျိုးကျွန်တော် shop house ပုံစံမျိုးလဲပါမယ်တော့မဟုတ်ရင်ကျွန်တော်ဆိုင်လူနေဆိုင်ဖွင့်မယ်ပြောပါတော့ shop house ဆန်ကြီးလည်းမဟုတ်ဘူးပေါ့ကျွန်တော်အိမ်နေအိမ်ဘက်ကိုပို့ရောက်တယ်ပြီးရင်ကျွန်တော်ဆိုင်ဖွင့်လို့ရမယ်ဆိုတဲ့ခန်းဖွဲ့မျိုးကျွန်တော်တို့စဉ်းစားပေးထားပေါ့နောက်ဒီမှာဆိုရင်ဘာပါမလဲဆိုတော့ကျွန်တော်မြေကြီးတက်မှာတိုင်ကန်ဟော်ကန်ကြီးအကျယ်ကြီးတစ်ခုပါဖြစ်တော့ဆိုင်ဖွင့်လို့ရမယ်ပြီးရင်ကျွန်တော်တို့မိသားစုနေထိုင်လို့ရမယ်အိတ်ခမ်းရေအတွက်တွေပြီးရင်ကျွန်တော်ဖျားကန်ဧကန်ထမင်းစားကန်မီးဖို့ကန်ဒါမိသားစုစုအတွက်လုံလောက်နေထိုင်လို့ရမယ်ခန်းဖွဲ့တွေကိုကျွန်တော်ဒီ20 60မြေမှာကျွန်တော်3ထပ်မှာခန်းဖွဲ့ဖွဲ့စည်းပုံတွေကိုလေ့လာခဲ့ရတာပဲဖြစ်ပါတယ်ကျွန်တော်ဒီအစာအုပ်ကိုကျွန်တော် PM concession ကနေကျွန်တော်အကျန်းတယ်ပြီးရေမီစေးကျွေးပြပါကေးပရင်းပေါက်တကားတန်ပန်းလက်ရှိအနေထားအသင့်နေထီပေါ့နော်ကျွန်တော်ခြံစည်းရိုးတွေတခြားဒီဘက်မြေဖို့တချမ်းဒီတခြားဝန်ဆောင်မှုတချမ်းဘက်မှာရှိမဲ့ကျွန်တော်အမိုးတွေကွန်ကရစ်ခင်းတာတွေအကုန်လုံးကိုကျွန်တော် PM concession ကနေတာဝန်ယူပြီးတော့ပုံဖော်တိစောက်ပေးခဲ့တာပဲဖြစ်ပါတယ်ဟိုကျွန်တော် PM concession ကနေကျွန်တော်နေအဆောက်အဦတွေစီးပွားရေးသုံးအဆောက်အဦတွေကိုကျွန်တော်စနစ်တကျနဲ့ကျွန်တော် planning ဆွဲပြီးတော့အင်ရှင်ဒီ client စိတ်တိုင်းကြအောင်ထိကျွန်တော်တို့ဒီ planning တွေကိုဖန်တီးပြီးတော့မှကျွန်တော်တို့အကုန်လုံး drawing stage တွေအားလုံးပြီးပြီဆိုမှကျွန်တော်တို့မြေပြင်ပေါ်ကိုပေါ်ဆောင်တိစောက်ပေးတာဖြစ်လို့အင်ရှင်အတွက်ပြည့်စုံပြီးတော့စိတ်တိုင်းကြမယ်ခန်းပွဲ plan တွေရရှိမယ်အဆောက်အဦကိုလည်းပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့လူကြီးမင်းတို့အနေနဲ့ကျွန်တော်တို့ကိုစိတ်ထဲကိုအိမ်မက်ပေါ့နော်ကိုရဲ့နေထိုင်ခြင်းတဲ့ပုံစံအတိုင်းကိုကျွန်တော်ခန်းပွဲ plan နေနဲ့ကိုကျွန်တော်တို့အဆောက်အဦတစ်လုံးကိုစနစ်ကျနဲ့ပုံဖော်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ PM concession ကိုဆက်သွယ်နိုင်ပါတယ်ဟိုကျွန်တော်နာမည်ကတော့ဖြိုးရင်အောင်ပါ PM concession ရဲ့ founder ဖြစ်ပါတယ်နောက်ထပ်ဗီဒီယိုတွေမှာတွေ့ပါမယ် bye bye